အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်တို့ရဲ့တော်ဝမ်ကွန်ပျူတာဟတ်ဝဲနက်ဝတ်ထရိနင်းရဲ့ဆက်သွယ်ခြင်းစာနာမှာတူဆိုပါတယ်ကျွန်တော်နာမည်တော်စိုးဦးပါကျွန်တော်တို့ဒီနေ့ lesson 4.4 Microsoft Word Incest ရဲ့ table group ကြောင်းပြောပါမယ် Okay ကျွန်တော်တို့ရှေ့တင်ကားလာလေးမှာ home tab အကြောင်းပြောခဲ့ပြီးတော့နောက်မှအခုဒီအခုသင်ခန်းစာမှာတော့ကျွန်တော်တို့ insert တဲ့အကြောင်းရင် insert ကတေဘယ်အကြောင်းကိုကျွန်တော်ပြောပါမယ်။တေဘယ်အရင်ဆုံးကျွန်တော်တို့တေဘယ်လေးကိုကျွန်တော်ဖြန့်ချလိုက်ပါမယ်။တေဘယ်လေးဖြန့်ချတဲ့အခါမှာကျွန်တော်တို့အရင်ဆုံးကျွန်တော် draw တေဘယ်လေးကိုအရင်ရှင်းပြပါမယ်။ခဲတန်လေးနဲ့မှာအဲ draw တေဘယ်ဆိုတာခဲတန်လေးကောက်ပြီးတော့ကိုဆွဲခြင်းနဲ့ပုံစံတိုင်းကိုဆွဲခြင်းနဲ့ဒီဇာတ်တိုင်းကျွန်တော်ဆွဲတာပါ။ Okay နော်။ဒီလိုမျိုးဖြစ်နေတဲ့ပုံစံကျွန်တော်ခုနကဒီ border shaping မှာခုနကhome tag ရဲ့ဒီ paragraph ရဲ့ဒီ border မှာကျွန်တော်ဒီ style ရေးတာဖြစ်ပါတယ်အဲ့တော့ကျွန်တော် style တော့ပြန်တောင်းပါမယ်เนาะ style တော့ပြန်တောင်းလိုက်ပါမယ် border shaping ပုံမှာ line ကိုပြန်ယူလိုက်ပါဟုတ်ပြီเนาะကျွန်တော်ပုံမှန်တိုင်း line လေးတွေဖြစ်သွားပါပြီအဲ့တော့ခုတင်မဲ့သင်္ကန်းသားဖြစ်တဲ့ insert ရဲ့ table ရဲ့ draw table ကိုပြန်သွားပါမယ်ဒါခဲရနေရတော့ကျွန်တော်လိုချင်တဲ့ပုံစံတိုင်းကျွန်တော်ဆွဲတာပါအဲ့ဒါ draw table ပဲပါအကဲဖြန့်ချလိုက်မယ်ဆိုရင် draw စာဟုတ်ပြီနော်အဲ့ဒီမှာကျွန်တော်တို့စာရေးကျင်တယ်ဆိုရင် sk ကြီးလေးကိုအရင်နှိမ့်လိုက်ပါခဲရလေးပျောက်သွားအောင်လို့ပါစင်นี่ครับพี่น้องเราเอาดิโลမျိုးยีลุยามาได้ insert table ก็เทเบิลมาเรา draw table ปล่อยไปแล้วมา insert table ก็เลยบลูต้องเลยเสร็จเราไปป่ะมา insert table นี้เราနှိမ့်เลยป่ะ insert table มาเรา column เยอะ row เยอะရှိတယ် column ဆိုတာကဘယ်လိုတောင်မြောက်ကို column လို့ခေါ်တယ်အရှေ့နောက်ကိုเรา row လို့ခေါ်တယ်အဲ့တော့ကျွန်တော်တောင်မြောက် column 5ခုယူမယ်အဲအရှေ့နောက်ကျွန်တော်3ခုယူလိုက်ပါမယ်เนาะကျွန်တော်နှိပ်တဲ့ခါမှာဒီမှာ3လို့နှိပ်တဲ့ခါမှာဒီလို4000ခွေကြီးပေါ်တာဘာမှ keyboard ဝင်လို့ပါ control shift ကိုနှိပ်ပြီးတော့ key magic off ဖြစ်သွားတဲ့ခါမှာအင်္ဂလိပ် keyboard ဖြစ်တဲ့3ကိုနှိပ်လိုက်ပါ slow ဝင်လိုက်ခုနကကျွန်တော်ရွေးတဲ့ခါမှာဒီထဲကိုဘာလို့ဝင်သွားလဲဆိုရင်ကျွန်တော်ပြောချင်တာဒီနေရာမှာကာစာလေးကမှိတ်တုံးမှိတ်တုံးဖြစ်နေလို့ပါဒီလိုမျိုးမှိတ်တုံးမှိတ်တုံးဖြစ်နေလို့ပါအဲ့တော့ကျွန်တော်ခုနကရွေးတဲ့အတိုင်းပဲ insert table တွေက column 5 row 3ကိုကျွန်တော်ပြန်ပြီးတော့ရွေးတဲ့အခါမှာအခုဆိုရင်ကျွန်တော်ရဲ့ cursor ဒီထဲမှာရှိနေတဲ့တကြောင်မလို့ဒီထဲမှာအကွက်ဝင်သွားပါလိမ့်မယ်เนาะအဲ့တော့တကယ်တော့ကျွန်တော်ကဒီနေရာမှာအကွက်ဝင်နေတာမဟုတ်ဘူးကျွန်တော်တကယ်လုပ်ချင်တာကအောက်မှာလုပ်ချင်တာပါအောက်ဆိုတော့ဒီအောက်ကိုနှိပ်လိုက်ပါเนาะတခါတည်းကျွန်တော်ဖြစ်တယ်လို့ပါเนาะအဲ့တော့ဒီ insertion point လို့ခေါ်တဲ့ cursor လေးမှိတ်တုံးမှိတ်တုံးဖြစ်တဲ့နေရာကျွန်တော်တို့ instruction တွေညွှန်ကြားချက်တွေတောပြီးတော့ရောက်တဲ့နေရာเนาะကျွန်တော်တကယ်တော့အောက်မှာရွေးချင်တာပါအဲ့တော့ insert table 3 okay okay เนาะဆိုတော့ကျွန်တော်တို့အခုဒီပုံစံတိုင်းဖြတ်သွားပါပြီเนาะကျွန်တော်ခုနကပြောတဲ့ column 5ခု row 3ခုဖြတ်သွားပါပြီဟုတ်ပြီเนาะအဲ့လောက်မှကျွန်တော်တို့ကျင်းကျင်နေဆိုရင်ဒီလိုလေးတွားလိုက်ပါဘယ်ဘက်ကိုတွားရင်ကျင်းတယ်ဘယ်ဘက်ကိုတွားရင်ကျင်းတယ်ငါဘက်ကိုတွားရင်ချဲတယ်ဟုတ်ပြီเนาะအဲ့တော့ကျင်းကျယ်ဒီလိုလုပ်လို့ရပါတယ်အဲ့ဒီမှာလည်းခုနလိုပဲကျွန်တော်ဘာလေးလို့ရစာလေးလို့ရပါတယ်စင်အမီအကြောင်းအရာโอเคเนาะနောက်တစ်ခုကျွန်တော်တို့ဒီအပေါ်ဇာတ်ကွက်လေးတွေနဲ့လည်းတွဲလို့ရပါတယ်ဒီဇာတ်ကွက်လေးတွေမှာဒါဆိုရင်1 row 1 column ဒါဆိုရင်2 row 1 column ဒါဆိုရင် 2 row 2 column ဒါဆိုရင် 3 row 3 column ဒါဆိုရင် 3 row 2 column ဒီကောင်ဆိုရင်ကျွန်တော်ဒီမှာမြင်ကာစာရေးထောက်တဲ့အတိုင်းအောက်မှာပြောင်းလဲသွားအောင်အောက်မှာပြောင်းလဲသွားရပါမယ်เนาะအောက်မှာပြောင်းလဲသွားရနော်ရှေ့က2 + 4 လို့ပေါ်တယ်ရှေ့ကကျွန်တော်တို့ column နောက်ကကျွန်တော်တို့ row ဖြစ်ပါတယ်เนาะ okay ဒါ2 row 2 column ဒီမှာကျွန်တော်ရေးလိုက်အကဲခိုင်းညာကျွန်တော်ရဲ့ဒီကျွန်တော်တို့တစ်ခါညံ့ဒီကြားထဲမှာနှစ်ဆင့်ရေးရတဲ့ခါရရှိတဲ့ခါညံ့ကျွန်တော်တို့ဘယ်လိုထပ်တော်လိုက်ရလဲဆိုရင်
ခဲနံလေးကိုယူလိုက်ပါလူလေးဖြတ်ချလိုက်ပါပြီးရင်ကျွန်တော်တို့ဒီမျိုးပြန်ပြီးတော့ရေးလိုက်ပါဂလိုမျိုးလဲလုပ်လို့ရရနော်ဒီမှာခဲနံလေးကကိုလူကျင်တဲ့ပုံနဲ့ပြန်သုံးလို့ရရနော်အဲ့တော့အမီငွေကြီးရှီယာကြက်ဟုတ်ကဲ့ yeah ဆလမ်မှာမယ်ဟုံးတက်ထဲကမယ်တယ်ဆိုတဲ့နေရာပို့လိုက်ပါเนาะဒါဆိုရင်အလဲကိုရောက်သွားပြီဟုတ်ပြီเนาะဂိမ်းမှာအရောင်တွေထည့်ကျင်လဲဆိုရင်ကျွန်တော်တို့အရောင်ထည့်လို့ရရနော်โอเคเนาะဒါကျွန်တော်ရှေ့ကတင်နေတင်ခဲ့တဲ့တင်ခဲ့တာပြန်ပြီးတော့ apply လုပ်ပြတာဖြစ်ပါတယ်เนาะအဂိမ်းမှာကျွန်တော်ပြန်ပြီးတော့ဖြတ်ချင်တယ်ဆိုရင်တို့ဖြတ်ချင်တဲ့ဟာတွေကိုဖြတ်ချင်တဲ့အကောက်ကို select မှာလိုက်ပြီးရင် right click delete cell ဆိုပြီးတော့နှိပ်လိုက်ပါเนาะ right click ဂိမ်းမှာ delete မပေါအောင် right click နဲ့ delete ကိုနှိပ်လိုက်เนาะ ဟုတ်ပြီအခုပြောခဲ့တာတော့ကျွန်တော်တို့ရဲ့ insert step တွေက table ကုအကြောင်းဖြစ်ပါတယ်။โอเคကျွန်တော်နောက်ထပ်သင်ခန်းစာတွေမှာနောက်ထပ်တပ်တွေကုတွေအကြောင်းဆက်ပြီးလေ့လာကြအောင်เนาะโอเคအားလုံးကျေးဇူးတင်ပါတယ်နောက်သင်ခန်းစာတွေမှာဆက်ပြီးတော့ဆောင်ကြည့်ပေးပါအောင်ခင်ဗျာ